ကျမတို့မူကြပါစားရှင်ထရိုင်အန်တာတိန်မန့်ရဲ့ညာရှင်းနိုင်တဲ့တင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာလေးတွေကတော့စစ်ကောင်စီဘက်မှအင်အားလုံးရေးပြထိုးစစ်ဆင်လာမှုကြောင့်စီဒီအက်မတူဘီထိန်ချုပ်နေမြဲအတွင်းတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးအင်အားများများတာလာကြောင့်စစ်ကိုလိုအပ်နေလို့ဆိုခဲ့တဲ့သတင်း မြောင်မြွနယ်တွင်မဲဆင်းလာကောက်ယူသောအထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းလေးဦးကိုဖမ်းဆီးရမိခဲ့တဲ့ဆိုတဲ့သတင်းမြောင်နယ်နဲ့တိုင်းစစ်ဦးစီးချုပ်တို့လာရောက်ကြမိတန်တွဲမျိုးငပလီကန်ကြီးရှိတေစာပိုင်အရင်ဘဲလစ်စော်တဲ့တွင်စစ်ကောင်များပြန်လုံခြုံရေးချပြီးပလဲကျုံနှင့်ရေတပ်သမောင်များကင်းလည်နေပြီးတန်တွဲမျိုးကိုမုံမှန်ပြင်ဆင်နေခဲ့တဲ့ဆိုတဲ့သတင်းစကိုင်းပညာရေးတပ
ာတယောက်ထံကရမုံငွေဆောင်မှုကတွေကိုပတ်တီးရိုက်ခဲ့တဲ့ဆိုတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်မကတော့ဟေးစေပါ။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ချင်းမီနဲ့မတူဘီမြို့နယ်ရှိစီစီရဲမတူဘီတိုင်ရင်နဲ့ထိန်းချုပ်ထားတဲ့နယ်မြေပတ်တို့စစ်ကောင်စီတပ်ကအင်အားအလုံးရင်းဖြင့်ရင်းနှီးနှီးနှဲပိုင်းနဲ့ထိုးစစ်ဆင်လာတာကြောင့်တပ်ဖွဲ့ပြင်းထန်စွာဖြစ်ပွားနေကြောင်းနယ်မြေကသတင်းများများထံမှသိရပါရယ်။စစ်ကောင်စီတပ်တွေကအင်အားတရာကျော်နဲ့ထိုးစစ်ဆင်လာတဲ့အတွက်ဒီကနေ့မနက်9နာရီခန့်ကနေတပ်ဖွဲ့ဖြစ်ပွားခဲ့တာပါ။စစ်ကောင်စီတပ်ဘက်က၄ဦးသေဆုံးတယ်လို့သိရပေမဲ့ရှီတန်းဖွဲ့နဲ့ဆက်သွယ်မရသေးဘူးဆိုတော့အတည်ပြုလို့တော့မရသေးဘူး။အခုထိတပ်ဖွဲ့ပြင်းထန်နေတော့မယ်လို့စီရီရဲ့မတူဘီတပ်ရင်းနဲ့တာဝန်ခံကပြောပါရယ်။လက်ရှိတွင်တပ်ဖွဲ့ပြင်းထန်နေပြီးလက်နက်အင်အားမများတားသည့်အတွက်စီရီရဲ့မတူဘီထိန်းချုပ်ထားသောနယ်မြေတချို့လက်လွတ်ခဲ့ရကြောင်း CNA အပါအဝင်အခြားတပ်ရင်းမှစစ်ကိုအများဆုံးလွှတ်ပေးရန်လည်းတောင်းဆိုထားပါရယ်။မတူဘီမြို့နယ်တွင်စစ်ကောင်စီကဖုံးလဲများပြတ်တောက်ထားမှုကြောင့်တပ်ရင်းတစ်ခုနဲ့တစ်ခုဆက်သွယ်ရန်နဲ့စစ်ကူတောင်းရန်အခက်ကြုံနေရကြောင်းသိရှိရပါရယ်။ဆလပီရှမ်းပြည်နယ်မြောက်ပိုင်းအထူးဒေသတက်မိုဘိုင်းကင်ဒိန်းဒီဒေသတွင်စစ်ကောင်စီတပ်နှင့်ကိုကန် MNDA တပ်တို့အကြားဇန်နဝါရီ23ရက်နေ့တွင်တိုက်ပွဲဖြစ်ပွားပြီးအထက်မဲ့စစ်သား30ကျော်သေဆုံးခဲ့ကြောင်း MNDA ဘက်ကသတင်းထုတ်ပြန်ထားပါသည်။ဇန်နဝါရီလ23ရက်နေ့တိုက်ပွဲတွင်သေဆုံးတဲ့အရာအထက်မဲ့စစ်သားများကိုတည်ရွံဇန်နဝါရီ14ရက်နေ့နဲ့အစောပိုင်းတနားရီခန့်မှစ၍အထက်မဲ့စစ်တပ်ကလူနာတင်ရင်များနဲ့စစ်ရင်များသည့်တိုက်ပွဲဖြစ်ပွားရာနေရာသို့အကြိမ်ပေါင်းများစွာအသွားပြန်လုအသေးယူသွားခဲ့ကြောင်းရင်တိုက်ပွဲတွင် MNDA တပ်ဖွဲ့မှရဲဘော်တအူးကြာဆုံးခဲ့ပြီး၄ဦးထိခဲ့ဒဏ်ရာရရှိခဲ့ကြောင်းသိရပါရယ်။ဇန်နဝါရီလ14ရက်မိုးလယ်7:34မိနစ်အချိန်တွင်စစ်တပ်နှင့် MNDA တို့အကြားအပြန်အလှန်ပြစ်ခတ်တိုက်ပွဲများဖြစ်ပွားကြောင်းတိုက်ပွဲအချိန်တနားရီခွဲခန့်အထိကြာမြင့်ပြီးအကြမ်းဖက်စစ်သားထိခိုက်သေဆုံးမှုမသိရသေးကြောင်း MNDA ဘက်မှထိခိုက်ကြာဆုံးမှုမရှိကြောင်းသတင်းထုတ်ပြန်ကြများရသိရှိရပါရယ်။ထို့ပြင်စစ်ကောင်စီနှင့်ဒီနောက်ပိုင်းမှာစကိုင်းတိုင်းနဲ့ကဗျူဟာတွေမှတော့အတော်လေးတက်ပြက်လာတာကိုကြားမိပါရယ်။တင်ငန်းချုံဝါတဝါဦးဆောင်နဲ့ဖြူဟာကောင်းတဲ့ရွာတွေရှိတဲ့ကံဘလိုကျွန်းလာတဆဲတဲ့နှစ်လအတွင်းဖြူရီအတွက်တရာကျော်တည်ဆုံသွားလို့ဖြူရီလည်းတက်ပြက်လာနေတယ်လို့ဆိုပါရယ်။စကိုင်းမကွေတဲမှာစစ်တပ်ဖြူရွာတွေကိုအခြေပြုပြီးတော့ရွာတွေကိုမီးရှို့ဖျက်ဆီးတာ PDF LDF တွေရင်ဆိုင်နေတာဖြစ်လို့ဖြူရွာတွေတက်ပြက်လာတာစစ်တပ်ကိုအထင်ရှားစေပါရယ်။စစ်ကြောင်းတွေရာဇင်လှည့်ပြီးရွာတွေကိုမီးရှို့ဖျက်ဆီးရင်တော်လိုင်းအင်အားစုတွေကမာမိတ်ပူပေါင်းတပ်တွေဖွဲ့စည်းပြီးဖြူရွာတွေကိုတံပြန်ဝင်စီးတင်ပါရယ်။စကိုင်းမကွေထဲမှာဖြူရွာတွေအနေနဲ့သွားရင်အလဲပိုင်းတိုင်းစစ်ရေးစစ်တပ်ခါပြတ်တယ်လို့ဖြစ်မယ်လို့သုံးသပ်ထားပါရယ်။ဆက်လက်ပြီးစကိုင်းတိုင်းမြောင်မြို့နယ်တွင်ဇန်နဝါရီလ14ရက်နေ့ကအကြမ်းဖက်စစ်ကောင်စီလက်အောက်ကအထွေထွေအုပ်ချုပ်ရေးမှုဦးစီးဌာနမှအမျိုးသမီးဝန်ထမ်း3ဦးအမျိုးသားဝန်ထမ်း1ဦးစုစုပေါင်းဝန်ထမ်း4ဦးသည်စစ်ကောင်စီကျင်းပပြုလုပ်မည်အတုရောင်ရွေးကောက်ပွဲအတွက်မဲဆင်းကိစ္စဖြင့်လာရောက်ရာစကိုင်းခရင်တရင်က MIA မှဖမ်းဆီးရမိခဲ့ပြီး၎င်းတို့4ဦးဟာစကိုင်းခရင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့မှအကြံပေးတိုက်ဖြည့်ဥပဒေနဲ့အညီအပြစ်ပေးအရေးယူနိုင်ရေးအတွက်အစီအစဉ်ဆောင်ရွက်လျက်ရှိကြောင်းသိရပါတယ်။ချက်ပါကြောင်းရနယ်ပတ်သက်ပြီးဇန်နဝါရီလ14ရက်နေ့ကစကိုင်းတိုင်းမြောင်မှာမဲဆင်းကောက်နေသူထွေရုံးဝန်ထမ်း၄ဦးကို PDF တွေကဖမ်းဆီးခဲ့တယ်။ NUG အုပ်ချုပ်ရေးကနေအကြံပေးတိုက်ဖြည့်ဥပဒေနဲ့အညီအရေးယူဖို့စီစဉ်နေတယ်ဆိုတဲ့သတင်းအတော်လေးကောင်းပါတယ်။စကောင်စီရွေးကောက်ပွဲနဲ့ပတ်သက်ပြီး NUG အစိုးရရဲ့ပြတ်တားတဲ့မူဝါဒတွေကိုပြည်တွင်းထဲမှာသာမကပါဘူး။နိုင်ငံတကာကိုပါတစ်ခါတည်းချပြညင်ညာလိုက်ပါတယ်။ဒါပြင်စစ်ကောင်စီရွေးကောက်ပွဲအားပေးကူညီနေသူတွေအလုံးဟာအကြမ်းဖက်စစ်ကောင်စီနဲ့အတူအကြမ်းဖက်သမားဖြစ်တယ်လို့သတ်မှတ်ပြီးအရေးယူမယ်ဆိုတာပြပြသားသားထုတ်ပြခဲ့ပါတယ်။ဒါစကိုင်းလောက်ပဲမဟုတ်ပဲမဲဆင်းကောက်ရမှာပါဝင်နေတဲ့တနိုင်ငံလုံးကလူတွေသိဖို့လိုမယ်။ကျွန်တော်ကျမတို့မငင်းဆန်နိုင်လို့ကောက်ပေးနေရပါတယ်ဆိုပြီးတော့စင်ကြယ်စင်လက်ပေးခွင့်မရှိပါဘူး။စစ်ကောင်စီရွေးကောက်ပွဲဖြစ်ဖို့အားပေးကူညီနေသူအလုံးဟာအကြမ်းဖက်သမားဖြစ်သွားပြီးမို့ဒီချိန်မှာ NUG, BDF, LDF လလန်းမီတဲ့နယ်မြေတွေမှာချက်ချင်းအရေးယူမှာဖြစ်ပြီးတော့ဒီချိန်မှာအရေးမြူနိုင်သေးရင်နောက်တစ်ချိန်အကြမ်းဖက်တိုက်ဖြစ်ရေးဥပဒေနဲ့အရေးယူခံရပါလိမ့်မယ်။အထူးသဖြင့်မဲဆင်းကောက်ခံရမှာပါဝင်နေတဲ့စစ်ကောင်စီရန်တရားတွေကဝန်ထမ်းတွေအပြင်ပရိုက်တာအသင်းတွေနောက်တစ်ချိန်ကျရင်အကြမ်းဖက်တိုက်ဖြစ်ရေးဥပဒေနဲ့အရေးယူပြီးဖျက်သိမ်းရမယ်။မဲဆင်းကောက်ရမှာပါဝင်သူတွေကိုနောက်တစ်ချိန်ဆက်ပြီးအရေးယူရမယ်။ပြောလိုတာကတော့ရှင်းပါတယ်။ကောက်ရရင်ဆက်ကောက်ကြ။ဒီချိန်မှာရောနောက်တစ်ချိန်မှာပါအကြမ်းဖက်တိုက်ဖြစ်ရေးဥပဒေနဲ့အရေးယူခံနိုင်ရင်ဆက်ကောက်ပါဆိုပြီးကိုရဲဘော်ကြီးကသုံးသပ်ရင်းသတိပေးထားခြင်းပဲဖြစ်ပါတယ်။ဆလပီရခိုင်ပြည်နယ်တန်ရွေးမြို့တို့အကြမ်းဖက်မင်းအောင်လှိုင်နဲ့ထိုင်းစစ်ဦးစီးချုပ်တို့လာရန်ရှိနေပြီး
တန်ရွှဲမျိုးငပလီကန်းကြီးကြီးဒေသပိုင်ဟိုတယ်ရင်စကားများလုံခြုံရေးချထားကြောင်းကျန်းကုန်ခေတ်သက်ရတဲ့ရင်မြများအရတရားပါတယ်မနေ့ကစပြီးဦးဒေသပိုင်အရီယံပဲလေးဆော့တယ်ရှိမှာစကားနှစ်စီးဟိုတယ်ပဝင်းရုံနဲ့ကန်းကြီးမှာမိုင်းရှာရယ်လုံခြုံရေးအပြစ်ချထားတယ်အတောက်ကိုလုံခြုံရေးတင်ချက်ထားတယ်လို့ဒေသခံပြည်သူတွေကဆိုပါတယ်အလားတူတန်ရွှဲမျိုးငပလီကန်းကြီးရှိပလဲကျုံနယ်ရဲ့ရေတပ်စစ်တမ
ကျွန်တော်ရဲ့လက်တတိယပတ်တွင်တွေ့ဆုံကြရန်ရှိနေကြောင်းသိရပါတယ်။ဇန်နဝါရီလ19ရက်နေ့တွင်အဖွဲ့ဝင်30နီးပါးပါသောထိုင်းစစ်တပ်ကိုယ်စားလှယ်အဖွဲ့သည်ထိုင်းတော်ဝင်လေတပ်အထူးလေယာဉ်ဖြင့်ရခိုင်ပြည်နယ်တန်ရွေးမြို့နယ်သို့ဆက်ရောက်မည်ဖြစ်ကြောင်းရင်းနှောင်းမြောက်နယ်နယ်စနေရိုးလေတန်ရွေးသို့ရောက်ရှိပြီးတွေ့ဆုံကြမည်ဖြစ်ကြောင်းသိရှိရပါတယ်။ ဇန်နဝါရီလ19ရက်နေ့ထိုင်းစစ်တပ်ကကိုယ်စားလှယ်အဖွဲ့ထိုင်းတော်ဝင်စစ်တပ်လေးနဲ့တန်ရွေးကိုရောက်မယ်။ဇန်နဝါရီ21ရက်နေ့မှာတန်ရွေးကနေရန်ကုန်ကိုထိုင်းစစ်တပ်ကိုယ်စားလှယ်အဖွဲ့သွားပြီးမှအိုင်းနေနဆက်တည်းရဲ့မှာပဲပြန်မယ်။ထိုင်းစစ်တပ်ရောက်တဲ့အချိန်မှာမေယောင်နယ်နဲ့တန်ရွေးကိုလာမယ်။ငပလီကိုစုံပြီးလာကြတာကအပန်းဖြေမှာတော့မဟုတ်ဘူး။ထိုင်းစစ်ဦးစီးချုပ်နဲ့
Yashi, Lambi Zizan, we go sit at a chap Chatinibi, Lambi Wayashi, Chobo to go by Lilan Shin in Jaja, Long Joy dress, sit and a Kimomia satin, Charajin Pichone, the Yavare, Tobin, the Nemuning, Obliganji Lamiagule, Sigonziga, a two moment pinsen ejaun, the Shiavare, Celebina Tana Satakuni, Satemala, Sashi Anima, Ningo Piani, Skymu Wimabe, Skypina, Tekdo, Janamia, Tamaga, Ogata, Ma Ina Nazua, Sigonzi, a Pansi Jingo Kanayavare. ဒီမှာဖန်စီခံရခြင်းမှာစစ်ကောင်စီကဖန်စီထားသူမှန်သမီးကိုစစ်ကြောရေးကိုပို့ပြီးမှထောင်ကိုပို့နေတဲ့အချိန်ဖြစ်လို့သူမနဲ့ကာလတစ်ခုကြာတဲ့အထိအဆက်အသွယ်မရတာပုံမှန်ပဲလို့မှတ်ယူခဲ့ကြပါတယ်။ဒါပေမဲ့သူနဲ့အချင်းအတူနေပါဖန်စီခံထားရသူတွေထောင်ကိုရောက်ခဲ့ပြီးချင်းအတော်ကြာတဲ့အထိမအင်းနနာဆိုတဲ့ပတ်သက်တဲ့သတင်းတစ်စုံတရာကိုတိတိပပမရခဲ့ပါဘူး။အခြားသောဖန်စီခံကြောင်းသားတွေကိုအ
ဒီနောက်ပိုင်းမှာရရှိလာတဲ့ထောင်နဲ့အဆက်အသွယ်ရယူဆချက်အမျိုးမျိုးကွဲထွက်နေခဲ့ပါတယ်။မန္တလေးဥပဒေထံကိုပြောင်းရွှေ့ပြီးတိုက်ပိတ်ခံရရလားလို့ယူဆသူတွေလည်းရှိသလိုနေပြည်တော်ကျင်းနံကိုရွှေ့ပြောင်းခံရတယ်လို့ယူဆကြသူတွေလည်းရှိပါတယ်။ ဖန်စီခံရချိန်မှာအသက်20ဆီသားရှိသည့်တဲ့မဲ့အေးနနာဆိုကိုချုံနောင်ထားစဉ်မှာစစ်ကြောရေးကစစ်ကောင်စီတပ်သားတွေကလိန်မဲဆိုင်ရာအဓမ္မပြုကျင့်ခဲ့ကြောင်းနဲ့ယနေ့အချိန်မှာမဲ့အေးနနာဆိုကိုစစ်ကောင်စီကတိတိစိတ်တပ်ဖြတ်ခဲ့ပြီးဖြစ်ကြောင်းသတင်းတွေကိုလည်းရရှိခဲ့ပါတယ်။ဒါပေမဲ့ဒီသတင်းတွေကတိကျသေးချင်ရှိမရှိကိုတော့တိကျအတည်ပြုနိုင်မှုခက်ခဲလျက်ရှိပါတယ်။အခုချိန်မှာတော့ဖ
ကျိုးပေးသတင်းများကိုစိုးရင်စွာဆောင်စားခဲ့ရသလိုလူငင်းသတင်းများကိုလည်းရင်ခုန်စွာဆောင်ခဲ့ပေမယ့်မအင်းနဲ့သာဆိုရဲ့သတင်းတစ်ခုတလေမှမပါဝင်ခဲ့ပါဘူး။ယခုနှစ်ထောင်နှစ်ဆက်သုံးနှစ်တည်းမှာစတင်ပြီးမအင်းနဲ့သာဆိုရဲ့သတင်းတစ်စုံတရာတိတိကျကျသိရှိရဖို့အတွက်အားလုံးဝိုင်းဝန်းမိကုံးထုတ်ပေးပြီးအတူတကွာနားဆင်ပေးကြဖို့တိုက်တွန်းလိုပါတယ်။ဒီနေ့အနေနဲ့နောက်ဆုံးတင်ဆက်ပေ
ဒီသတင်းကြောင်းရလေးတွေကတော့ဒီလောက်ပါပဲရှင်။ ကျမတို့ထရိုင်းတတိမဲ့ရဲ့ညရှင်နာရီသတင်းတိုင်းမှာလည်းနိုင်ငံတွေမှာဖြစ်ပျက်နေတဲ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်လိုက်ကမ်စပ်စခရိုက်လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါသေးရှင်။